တဲ့အားပနာယုကျုလက်ဆောင်မှုရရှိခုံးခိုက်ပြီးဘုရားသားတော်ကြီးအစစ်ဖြစ်သွားတော်မူသောကျေးဇူးတော်ရှင်အက္ခမဟာပန္ဒီတော်မဟုတ်ကုန်ဆရာတော်ဘုရားကြီးဤကျေးဇူးတော်ဂုံတော်ညာတော်တို့ကိုအမြဲတာဝရဟုတ်တိုင်မှာတားပြီးဆရာတော်ဘုရားကြီးမှပိဋကသုံးပုံကိုမွေနောက်ချောက်ချာအနှစ်သာထုတ်ပြီးခန္ဓာညာရောက်သဘောပေါက်ပါစေခြင်းမှာဘုရားအာဘောကြဆုံးမဟောကြားသွားတော်မူတဲ့ဥပါနေတ္တအတိုင်းဘုန်းကြီးတို့လေ့လာထားသလောက်ကျိုးစွာထားသလောက်ညာရောက်သလောက်ကိုတရားဓမ္မတွေအားခြေသည်ပြုပါပါမယ်။မာဒီမௌကြတရားမြေသုံးပေါ်ပွားကြပါ။ချိန်ကြီးကစားလိုက်ကြရအောင်ဒီနေ့1389ခုနှစ်နေုံလာဇန်3ရက်နေ့ခொနေ့တည်းကျင်းပါမယ်မိငင်းတရားသကံဖို့ရတဲ့နေ့ရမြောက်လာတဲ့နေ့ညနေပိုင်းတရားမပြောခင်ဘုန်းကြီးအဓိကရွတ်ဆောင်တဲ့စီမံကိန်းနည်းနည်းနားထောင်ကြည့်ပါအဲ့တော့တရားမှန်လဲတစ္ဆာတရားပဲကြွတောင်းဝင်တဲ့တရားတစ္ဆာတရားလွဲပြီးတော့ချွတ်တောင်းဝင်တဲ့တရားမရှိဘူးတစ္ဆာပဲမရှိခန္ဓာမှာရှိတယ်အဲ့တော့ခန္ဓာပဋိစ္စသမ္ပတ်တရားနားမလဲပဲနဲ့လည်းတစ္ဆာမသိနိုင်ဘူးနောက်တကပဋိစ္စသမ္ပတ်တရားမသိပဲနဲ့လည်းဒိဋ္ဌိမပြုတ်ဘူးဒိဋ္ဌိမပြုတ်ဘူးလည်းခန္ဓာမပေါ်ဘူးခန္ဓာမပေါ်ပဲနဲ့တစ္ဆာမြင်အောင်အားထုတ်လို့မဖြစ်ဘူးအဲ့တော့တရားတွေကတရားတွေမှာတစ္ဆာတရားတော့အရေးကြီးတာတစ္ဆာတရားပဲရှိတယ်ဒီယနေ့ဘာမှပြီမှာကမ္မထာဥပနိဒေယမြောင်များစွာရှိတဲ့အထက်မှာတစ္ဆာတရားကောင်းသည်တတ်ပြီးကြလားပြီးပြီးပြင်းပြင်းဟောကြားဆုံးမနေတာကြီးတော်ရှင်မဟုတ်ဆရာတော်ပဲဥပနိဒတ်တစ်ခုတည်းပဲရှိတယ်ဆိုရင်အလုံးလက်ခံနိုင်ကြမှာပါပဲအဲ့ဒါကိုဘုန်းကြီးတို့တို့ကကျေးဇူးဆက်တော်အားဖြင့်ဆရာတော်ပြည့်ရဲ့ဟောကြားဆုံးမသောတစ္ဆာလေးပါတရားတော်ဆိုရသည်ဒိဋ္ဌိပြုတ်တရားဆိုရလေးကအရင်တော့ကြားလည်းမကြားဘူးအဲ့တော့မိမိတို့ဘုန်းကံပါရမီအားလျော်စွာတလူတွေတွေ့ရကြုံတာဆုံးသီးရတာအဲ့တော့ဆရာတော်ဘုရားကြီးဟောကြားဆုံးမတော်မူတဲ့ပဋိသေသံဘာအခြေခံပြီးတဲ့ကလာဒိဋ္ဌိပြုတ်တရားတွေအပေမျိုးစီဆိုတော့ဒိဋ္ဌိပြုတ်တရားတွေနောက်အိုနာသေလို့ကနေပေါင်းတော်ကတပွားတခါတည်းနဲ့အရောက်တလှမ်းနေအောင်နိဗ္ဗိညွန်ပြတဲ့သစ္စာတရားတွေဒီတရားတွေအဲ့တော့ကွဲပြောက်ဖို့မတင်တော်ဘူးလေဆိုတော့ဘုန်းကြီးကကြောက်စာထွင်းထုပြီးတဲ့ကလာအခုကျေးဇူးဆက်တဲ့လုံမိုင်းနဲ့ပူဇော်နေတာအဲ့တရားတစ်ပုဒ်ကိုဇီးဒီတစုနှုံးပေါ်တရားတစ်ပုဒ်ကိုသိဒီတစုနှုံးပေါ်ကြောက်စာပမာဏတော့အမြင့်က6ပဲရှိတယ်အနံက3ပဲရှိတယ်လေးမျက်နှာလှည့်ကားလိုက်ရင်တရားတစ်ပုဒ်ပဲတဏှာဤတဏှာဤတရားကြိုက်တယ်ပေါ့တဏှာဤကြိုက်တရားတွေပေါ့တဏှာဤကြော်တဲ့တရားကြော်5မျက်နှာဖြစ်သွားတယ်အဲ့တော့ဟိုစလုံးဝင်း point ကလည်းတိတ်ပြီးတော့သိလို့မရပဲကိုအဲ့ဖတ်ပြအောင်နောက်တစ်ခါခွင့်မြန်တော့လဲတစ်ခါတည်းတာလာဆိုတိတ်တာဆိုတော့ဟိုဆေးနဲ့ဆိုလို့ရင်ဘယ်တော့ပဲဟိုအကောင်းဆုံးဆေးပဲသုံးတော့၄-၅နှစ်ဆိုတာသေးရပြေသွားတဲ့သဘောရှိတယ်ခုတာတာဆိုအတွင်းတော့နောက်တော့ပြည့်စရာမရှိတော့ဘူးအဲ့ဒီနည်းနဲ့ဘုန်းကြီးကအခုစူးစမ်းပူဇော်နေတာအခုလက်ရှိအပြင်တော့အဆူရေပေါင်း160လောက်ရပြီအဲ့တော့တဆူကိုတရားတစ်ပုဒ်ကိုတဆူဈေးဒီတဆူလုံးနဲ့တဆူကို390ကျရတယ်အဲ့တော့ဗေဒမဂရိကမှာတော့ဝိုင်းဝန်းလာတာမတွေ့ရသေးဘူးဘုန်းကြီးလည်းအာမခိုးပါဘူးဒါလိုပဲဟောရင်းပြောနေအခုပွဲတွေပို့ပြီးတကလားဟောတာအဲ့တော့ဒီဗိမာန်နေတော့ငါကဟောဖို့ရွယ်ချက်လည်းမရှိပါဘူးဒီစီမံကိန်းအောင်မြင်ဖို့အတွက်ဒီစီမံကိန်းထားနာဖို့အတွက်ကျေးဇူးဆတဲ့လုံဝင်တူးချဲ့ပြီးကလားအဲဟောကြားဆုံးမပေးတဲ့သဘောပဲအဲ့တော့ဆရာတော်ဘုရားကြီးဥပနိဒယာကနောက်ပိုင်းကျတော့မှသောရဏခန်းရဗာခန်းရနဲ့တလူတွေဖြစ်လာတာကိုအဲ့တော့ငါတို့ကဒါမျိုးတွေမရှိပါဘူးတော့မင်းကုန်တီပတိကဆရာတော်ကြီးတို့ကရှိနေမယ်ဆိုရင်တလူဝိနည်းဆရာတော်ကြီးဖြစ်လာမှာမဟုတ်ပါဘူးနောက်တကဘုန်းကြီးတို့အာဂုအထာပြုပြီးကလာတက်တော်92ကျတော်မှပြန်တော်မူသွားတဲ့ညတော်ကရွှေဝဝင်းသောရွှေဝဝင်းကျောင်းဆရာတော်ဘုရားကြီးမန္တလေးမှာဘုန်းကြီးတို့ဟောလီနေတဲ့တရားပွဲတိုင်းအဲ့ဆရာတော်ဘုရားကြီးကမခရာပြုစီစဉ်ပေးတာကြီးတဲ့ပဲနောက်တခါတရားပွဲနောက်ဆုံးနေ့မှာနန္ဒပိုင်ကိုတရားထည့်တဲ့အောင်ပွဲတွင်ဆင်ခြင်ကျင့်ပါရင်လည်းအဲ့ဆရာတော်ကြီးပဲပင့်သားအားဖြင့်စီစဉ်ပေးလေရှိတယ်
တည့်ရသောခါလာတပွဲကြောက်ကြောက်တခုသောခါနာမှာအဲ့ဆရာတော်ကြီးကအမိတ်ရှိဘူးတဲ့မဟုတ်ဆရာတော်ဘုရားကြီးဟောတဲ့တရားတဲ့သူလေ့လာကြည့်တယ်တဲ့မှားတာပြင်းတာမတွေ့ရပါဘူးတဲ့နောက်ပေါက်ကိုယ်တော်လေးတွေထွင်ညာကွန့်ညာတာနဲ့အမြင်ကပ်တော့သောရဏခါရာတဲ့တက်တော်89တော့အဲ့လိုမရှိဘူးတဲ့90နှစ်မှာပြောင်းလို့မူသွားတယ်ပြည်ဝန်သားဆရာတော်ကြီးနိုင်ငံတော်ဩဝါဒစရိယဆရာတော်ကြီးပေါ့ငကုံတော့မာလီတိုင်းတန်ခါနာကဥက္ခရာပေါ့နောက်ကြတော့တက်တော်ဝါတော်ကြီးတော့နိုင်ငံတော်ဩဝါဒစရိယဖြစ်နေအဲဘဝဟိုဓာတ်တော်တွေဘာလေးတော့မှကြတယ်လို့ပြောတယ်အဲ့လိုပရိယတ်တိပြည်စုံတဲ့ဆရာတော်ဘုရားကြီးတွေကနောက်တကဘုန်းကြီးတို့ယဟန်ဖြစ်ကားဆိုတဝါအရမှာဟိုယဟန်ဖြစ်တာတော့အမရဘူရကန္နာရုံပေါ့အဲ့တော့မင်္ဂလာတိုက်တဲ့မှာဆရာတော်ဖြစ်ရိတ်တန်တဲ့ကကြမင်္ဂလာတိုက်တဲ့မှာတဝါဆိုတို့မှဝါကျွတ်တော့သခိုင်းပြောင်းရတယ်သခိုင်းပြောင်းပြီးတော့တရင်သုံးတော့အဲ့တော့တက်တော်ရှင်ရွှေရင်သာဆရာတော်ဘုရားကြီးကတာနာပဲမဖြစ်သေးဘူးတွဲပဲတာနာပဲမရှိသေးတယ်ဆရာတော်ကြီးမှာတက်တော်90လေးပဲ94နှစ်ပဲရှိသေးတယ်အဖုံးကြီးခမဲတော်ရွေလည်းဦးစင်းကြီးပေါ့သာဘာနှစ်ပါးသွားဖူးကြတယ်ပေါ့ဖူးတော့ဆရာတော်ကြီးကမေးတယ်အဲ့တော့ဘယ်မှာတရင်သုံးသလဲတဲ့ဒီလိုမျိုးအနန္တသူရိယကြောင့်မှတရင်သုံးပါတယ်ဘုရားလို့ဘုန်းကြီးကရိုသေးသေးလျှောက်တယ်ဆရာတော်ကြီးစကားပြောတာအေးအေးဆေးဆေးလေးလေးပဲနောက်တခါဘာလုပ်သလဲတဲ့မေးတယ်ခုမှတပည့်တော်တို့ဒါဖားဖားပါဗျာလို့တဝါစီပဲရကြပါသေးတယ်လို့အဲ့တော့ကြီးမဝတ်တာဖြစ်တဲ့အတွက်ခန္ဓာလူရဆိုတဲ့ပရိယတ်တိမဆောင်နိုင်တော့ပါဘူးဗျာလို့ပฏิပတ်တိအာထုပ်ပါတယ်ဗျာလို့ဘုန်းကြီးလျှောက်တယ်လျှောက်တော့ဘယ်နည်းအာထုပ်သလဲတဲ့ကြီးတော်ရင်မဟုတ်ဆရာတော်ပဲဥပနိဒေအာထုပ်ပါတယ်ဗျာလို့ဘုန်းကြီးလျှောက်တော့အင်းအင်းနဲ့မဟုတ်ဆရာတော်ဆိုလို့ပြောပါဦးမယ်တဲ့မဟုတ်ဆရာတော်ဆိုတဲ့ဆရာတော်ဟာလူတစ်ပတ်သားနားလေအောင်အတော်ပြောတာဆိုတဲ့ပုဂ္ဂိုလ်ဒူးကြီးတဲ့မိုးကုတ်ဆရာတော်ရှစ်ဝါရဘုန်းကြီးကစလေးဝါရသူ့စီမှာပဋ္ဌာန်းသွားတက်ရသေးတယ်ပဋ္ဌာန်းဆရာဗျာအဲ့လိုမရှိဘူးတဲ့ရွှေနာဆရာတော်ခဲကြီးကဘုန်းကြီးတို့ဆရာတို့တဲ့6နှစ်6ဝါကြီးတယ်ရွှေနာဆရာတို့က1255ခုပါဘုန်းကြီးတို့ဆရာတို့က1260ခုပါ5နှစ်กว่าအဲ6နှစ်กว่าတယ်အဲ့တော့တကယ်နိုင်ငံတော်မှာရွှေချင်းခိုင်းမှာသာနာပိုင်အကြီးကဲဆရာတို့ဖြစ်သွားတဲ့ဆရာတို့ကြီးအဲ့လိုတွေအဲ့တော့သူ့ဆရာတော်ဘူးတာကိုမကွယ်မဝဲပဲနဲ့ဖွင့်ပါဖွင့်ပြီးရကလာချီကျူးထုံးမနာများဘုန်းကြီးတို့နားနဲ့ဆက်သအဲနာခံခဲ့ရတယ်အဲ့လိုကြီးညိုပေါ်ရတယ်နောက်တခါနာနမှုဆရာတော်ကြီးသာအဘိဓိသမဟာရတာကုလူဆရာတော်ကြီးပေါ့ဆရာတော်ကြီးရဲ့တပည့်အရင်ချာကြီးအဲ့တော့သူအဘိဓိသမဟာရတာကုလူဘွဲတစိရတော့ကဘုန်းကြီးသွားပြတော့အကရောရောက်တယ်ကိုရောက်တော့ဘုန်းကြီးရတကကရောအလာပါတန်လာပါပြောင်းတော့ထကြံတော့မှခဏနေကိုနည်းနည်းလေးဝေးတော့မှဥဒမနာခဏခဏဆိုတော့မှဘုံညာပြန်သွားရတယ်အဲ့တော့ပြီးတော့မှသူတို့ဘောရတဲ့ရာပြရတယ်ထေရဝတိစာကိုချီးမြှင့်လိုက်တာကိုအဲ့တည်းမှာလှန်ကြီးတော့အဲ့နေကအဘိဓိသမဟာရကမဟာရတာဂုရုနှစ်ပါးရတယ်တပါးကနာနမှုဆရာတော်ကြီးပေါ့ဆရာတော်ကြီးကတပည့်ရင်ပေါ့တပါးကမိုးကောင်းကတက်တော်86နှစ်လားဆရာတော်ကြီးပေါ့အဲ့ဆရာတော်ကြီးထေရဝတိဖတ်ကြည့်လို့လေဘုံညိုဆရာတော်ကြီးကတပည့်ရင်ဖြစ်နေပြန်ရောတလူတွေတိုင်းကျော်ပြီးကျော်ပြိဇာမဟာရတာကုလူဆရာတော်ကြီးတွေတာနာပိုင်ဆရာတော်ကြီးတွေရဲ့ဆရာတင်ခြင်းခံရတဲ့ဆရာတော်ကြီးအဲတော့ဒီသစ္စာတရားဒိဋ္ဌိပြုတ်တရားပဋိစ္စသမ္ပါဒဘယ်တော့မှပါလည်းမကြဘူးကြီးလို့ရှင်လေဒီဆရာတော်ဘုရားကြီးများကြမ်းပြုတ်သွားတာလောက်ရှိတာပဲအဲတော့ဆရာတော်ဘုရားကြီးကျတော့မှလူဘိန်းနာပေါခန္ဓာဉာဏ်ရောက်ဟောကြားဆုံးမနိုင်သွန်ရှိတာအဲ့ဒါရွှေနေဆရာတော်ဘုရားကြီးကမဟုတ်ဆရာတော်ဆိုတဲ့ဆရာတော်လူတစ်ဖက်သားနားလေအောင်အတော်ပြောတတ်ဆိုတဲ့ပုဂ္ဂိုလ်ဒူးကြီးတဲ့သူတို့တွေဘုရားချီးကျူးခြင်းခံရတာအဲတော့ခင်ဗျားတို့နားကြည့်နေပြီပဲဘယ်လောက်ထေရဝါဒကသဘောပါပါလဲဆိုတာအဲတော့စာရဗေဒဆရာတော်ဘုရားကြီးကတောင်မြို့မရောက်ရင်အဘိဓမ္မာမတတ်ဘူးဆိုတာဆရာတော်ဖေးရောင်အကြောင်းပြုပြီးလားဒီဥလန်စကားလေးပေါ်ပေါက်လာတာအဲတော့နောက်တကဒီ6ဋတ်ကြီးမှာအက္ခမပါဏိတာဗောဓိသက်ခံမှုကြွလာရင်လည်း6ဋတ်ကြီးမှာ6ဋတ်ကြီးကြောင့်လည်းကတန်ဃာတော်900ရောက်6ဝါလောဩဝါဒပေးတဲ့နေရာမှာအဲ့ဒါလေးပါသေးတယ်အဲတော့ယနေ့ဗမ္မာပြည်မှာတာနာဝန်တန်းတော်တော်ထမ်းဆောင်ရတဲ့ပုဂ္ဂိုလ်တွေဘုန်းကြီးကြီးသူကန်တာရှားပါတယ်တဲ့အဲဒီလူတွေလည်းပါတယ်အဲ့လိုတွေနောက်တကဆရာတော်ဖျိတ်ဆုံးမတော်မူတာတွေကဒီစာရဗေဒဆရာတော်ဘုရားကြီးကစာစကားပေစကားမသုံးမှာပဲနဲ့ရသုံးစကားရွာသုံးစကားတွေနဲ့ဟောကြဆုံးမသွားလိုက်တာစာတတ်မှတာဒီလိုသစ္စာတရားတွေသိရမသိရင်ဘုန်းကြီးကခင်ဗျားတို့တွေသိဖို့အကြောင်းမရှိဘူးသို့တော်ဆရာတော်ဖြစ်ရဲ့ကျေးဇူးတော်ကျေးဇူးတော်ကြောင့်မို့အဲတော့လွယ်လကူနဲ့လည်းအဲနှစ်ပိုင်းအပိုင်းချအတူတူလေးနဲ့လည်းနားလေသဘောပေါက်လာတယ်အဲတော့ဒါမှဘုန်းကြီးတို့တော့ဆရာတော်ဖျားကြီးကျေးဇူးကဘယ်လိုမှဆက်မကုန်ဘူးတက်ကြီးချင်းကြဘုရားနဲ့တွေ့ရင်တောင်မှကိုကညာနှုတ်နေမယ်
အဲ့တော့အိန္ဒြေကနှုတ်နေမယ်ဆိုရင်ဘုရားကကို့အတွက်အလှည့်ပေးပြီးတယ်ကလားတီးတံဟောမှာမဟုတ်ဘူးအဲ့တော့ဆရာတော်ဖေးရအဆုံးမကခေစီတွညာအာသုံးလို့တင်လို့တင်ပြီးလို့ဟောကြားဆုံးမတဲ့တရားနယ်မျိုးနဲ့အဆုံးမနဲ့တွေ့ရလို့ဒါရင်ဘုန်းကြီးတို့ဒီအချိန်ကြီးရောက်လာတာကိုအဲ့တော့ဘုန်းကြီးတို့ဥပနိဒေကိုတိတ်ပြီးတော့တံမိုးထားတယ်ဒါမှမဟုတ်မဟုတ်ကြီးမှာဟောတယ်ဟောတယ်လေအဲ့တော့ယနေ့ဗမာပြည်မှာမဟုတ်အဲ့တော့ဟိုအဖွဲ့ချုပ်ကြီးနဲ့ဆက်သွဲပြီးတဲ့ကလည်းရိတ်တာခွဲတွေလုံနေကြတာ800ဝန်းကျင်လောက်ရှိနေပြီအဲ့တော့အဖွဲ့ချုပ်နဲ့မဆက်သွဲတဲ့ရိတ်တာတွေလည်းအများကြီးပဲအကိုတူကိုထားနဲ့ရတ္တိပြီးတဲ့ကလည်းတာနာပြုတ်နေတဲ့ရိတ်တာလည်းဗမာပြည်တဏ္ဍာရီအများကြီးပဲအဲ့တော့မုဂ္ဂဥပါနေတဲ့ဒီလားဗမာပြည်တဏ္ဍာရီကျေပွားလာတော့ကြီးပွားလာတော့ဝမ်းသာစရာကြီးပဲဒါပေမဲ့ဥပါနေတဲ့မကြပဲနဲ့ဟုတ်ကြဆုံးမတဲ့ပုံကိုယ်တဲ့ဥပနိဒေကြအောင်မဟောနိုင်ကြရင်လေအဖျားရှုပြီးတော့ရှော်ရှုပ်ကြည့်ဖြစ်တော်မှာလေစိုးရင်ဘွေရာကြီးပဲဆိုတော့ဘုံညာအများနဲ့ထည့်ပြီးတော့မှပြောလို့ရှိတယ်အဲ့တော့မောဂဥပနိဒေဆိုရင်ဘုံကြီးတို့ကဟောပြောတဲ့ပုံကိုယ်တွေကဆရာတော်ဖြိတ်ဆုပေးတဲ့ဣတိတ္တိမလွဲဒီလိုဆုပေးနေကြတာအောင်မေ့ထားတာကိုဘယ်ဟုတ်မှလဲကိုပေးမလို့ပေးနေကြတာကိုတတ်တယ်လို့ကိုပေးနေကြတာကိုခင်ဗျားတို့ကြားရပြီဘုံတို့ဆုပေးတာဆရာတော်ဖြိတ်နဲ့ဣတိတ္တိမလွဲပေးနေတာဒီအန္တရာခသိန်းဘိခသိန်းဆိုတာကတခြားနေရာမှာဆရာတော်ကြီးမပါဘူးဒီရံငူကြွတဲ့ခါမှာဟင်္ဒရာကဆန်းဆက်ပိုင်များရှင်ဥမာရင်တိုက်မှာသွန်စားကြွရင်သူ့ပေးတဲ့အထက်မှာပါတာတခြားဘယ်ထဲမှာမပါဘူး